ဟိုအားလုံးမင်္ဂလာပါဒီနေ့မှာတော့ဒီပေါ့နော်ဒီမော်ဒယ်လေးတွေမှာအဖြစ်များတဲ့ဒီ fret ပေါ့နော် fret နေရာကနေပြတ်သွားတဲ့နေရာလေးကိုပြန်ပြီးတော့အစားထိုးပြုပြင်လေးလေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုစေဝင်စားဆိုတော့ဆုံးထိလိုက်ပါကြည့်ရှုပေးကြပါနော်အဲ့တော့ဒီနေရာလေးမှာဆိုလို့ရှိရင် fret မပါဘူးတော့ fret မပါတဲ့နေရာလေးမှာဒီ nickel ပြားလေးပေါ့နော် nickel ပြားလေးကိုအသေးလေးညှက်ပြီးတော့ခေါင်းလေးကိုပြန်လဲအစားထိုးပြီးတော့အသုံးပြုမှာပေါ့နော်အဲ့တော့အရင်ဆုံးဒီအပြားလေးတွေကိုဒီမှာအရင်ဆုံးတက်လိုက်မယ်။ပြီးရင်ပေါ့နော်ဒီမှာအပေါင်းနှုတ်အတွက်ဒီမှာဒီကောင်လေးကိုတက်လိုက်မယ်နော်။ဒီမှာနော်ဒါဆိုလို့ရှိရင်ဒီကောင်လေးကိုအပေါင်းတက်လိုက်ပြီနော်။ပြီးရင်တော့ဒီမှာနော်ဒီကောင်လေးကိုနောက်တစ်ချောင်းကိုအနှုတ်တက်မယ်။နော်ဒါဆိုလို့ရှိရင်ဒီမှာအနှုတ်ရဲ့ဒီမှာအပေါင်းရရပြီပေါ့နော်အနှုတ်ရဲ့အပေါင်းရရပြီအဲ့ပြီးတော့ဒီမှာနော်ဒီကောင်လေးကိုဒီထဲမှာနေရာချလိုက်မယ်နော်ဒီနေရာချလိုက်မယ်ဒီမှာပြီးရင်တော့เนาะဒီမှာဒီကော်လေးနဲ့ပေါ့เนาะ5ကိုဒူကော်လေးနဲ့ကပ်လိုက်မယ်ဒီနားလေးပြီးရင်တော့ဒီမှာနောက်တစ်ဖက်ကိုလည်းဒီလိုပဲတက်မယ်เนาะပြီးရင်သူ့လည်းကော်လေးနဲ့ကပ်လိုက်အဲ့ဆိုရင်ဒီမှာရပါပြီเนาะပြီးတော့ဒီကောင်လေးကိုလိုလေးဖြောင်းလိုက်မယ်เนาะဒီမှာကိုလိုချင်တယ်လို့ဆွဲဖြောင်းလို့ရပြီပေါ့เนาะဒါဆိုရင်ဒီမှာရပါပြီအပြီးတော့ဒီမှာเนาะဒီကောင်လေးကိုထည့်လိုက်မယ်နော်ဒီလိုထည့်လိုက်မယ်ပြီးရင်တော့ဒီမှာနော်ဒီကောင်လေးကိုဆွလိုက်နော်နော်ဒီကောင်လေးကိုနည်းနည်းလေးဖိလိုက်မယ်ဒါဆိုလို့ရှိရင်ဒီမှာဝင်သွားပြီနော်အပြီးတော့မှာပန်းကတက်ကြည့်လိုက်မယ်ပြီးနော်ဒီမှာပါနော်ဒါဆိုလို့ရှိရင်ဒီမှာလဲနေပြီနော်ဒါဆိုလို့ရှိရင်ပြီးပန်ကားလေးကောင်းသွားပြီပေါ့နော်ဒါတစ်ဖက်ဒီမှာဒါတစ်ဖက်ကျေးဇူးအားပေးတဲ့မိတ်ဆွေများကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်ဘိုင်ဘိုင်